အခုလိုမျိုးဗီဒီယိုတွေဖန်တီးဖို့အတွက်က hit fee ဆိုတဲ့ website တွေဝင်လိုက်ဒီ website ရဲ့ link ကိုလည်းကျွန်တော်ဒီ video ရဲ့ description ထဲမှာထည့်ထားပေးမယ်အဲ့ဒီ link ကိုနှိပ်ပြီးတော့တန်းသွားလိုက်လို့လည်းရတယ် AI website တော်တော်များများက account ဖွင့်ပြီးမှသုံးရတာဆိုတော့ဒီ website လည်း account ဖွင့်ပြီးမှသုံးရမယ် account ဖွင့်ဖို့အတွက်ကျွန်တော်ညာဘက်တောင်းကလူပုံလေးကိုနှိပ်လိုက်မယ် Connect with Google ကိုနှိပ်ပြီးတော့ကိုယ့်ရဲ့ဖုန်းမှာရှိတဲ့ Gmail နဲ့ပဲချိန်ပေးလိုက်အောင်ပါပဲ Google ကနေဝင်တာပဲဖြစ်ဖြစ်ကျွန်တော်ပေးတဲ့ link ကနေဝင်တာပဲဖြစ်ဖြစ်ဝင်လို့မရဘူးဆိုရင်တော့ VPN နဲ့ check ခံကြည့်တယ်ပေါ့နော်ဆိုတော့ကျွန်တော်စပြီးတော့ဖန်တီးမယ်ကျွန်တော်မြှားပြထားတဲ့နေရာလေးကို check နှိပ်လိုက်မယ်ကျွန်တော်က video ဖန်တီးမှဖြစ်တဲ့အတွက် video ကိုရွေးမယ် video မှာကျွန်တော်အပေါ်ဆုံးမှာ add zoom out ဆိုတာလေးကိုဝင်လိုက်ပါမယ် next ကိုနှိပ်မယ် Okay ကျွန်တော် step frame ကိုနှိပ်ပြီးတော့ကျွန်တော်ရဲ့ပုံထည့်မယ်ပေါ့နော်